ာကျွန်တော်စေတန်းတက္ကသိုလ်ဝန်ထမ်းဖြည့်ပြီးရဲ့အချိန်မှာကျွန်တော်အားနေတော့ ACC ရဲ့စတက်ကြည့်ရပေါ့။အဲနောက်ကျွန်တော်စိတ်ဝင်စားရတယ်စတက်ရမယ်အခု ACC ကိုရောက်လာတယ်။ဒီကအခက်အခဲကတော့အချိန်ပေါ့နော်။ကျွန်တော်စာရွက်တဲ့အချိန်မှာကျွန်တော်တက်အချိန်နည်းနည်းပို့ယူ။အာဒါပေမဲ့ဆရာမရဲ့ကုညီဆုံးမှုဆရာဆရာမရဲ့အကြံပေးမှုဆောင်ကျွန်တော်အကောင်းဆုံးတော့ကြိုးစားနိုင်ခဲ့ပါတယ်။အားပြောရပါတော့ ACCI level 2စတက်တည်းအရှိလာခဲ့တဲ့ဒီတစ်ခုတကယ်ဖြစ်လာဆိုကျွန်တော်လေးပြောပါမယ်ကျွန်တော်အဓိကကျေးဇူးတင်ရမှာတော့ဆရာမတွေပါ ACCI စတက်တည်းကနေပြီးတော့အထူးကိစ္စတင်ကြပေးခဲ့တဲ့ဆရာမတွေအားလုံးပေါ့ဆရာဦးနေလင်းအောင်နဲ့ဆရာမဦးပေါ့နော် research paper အတွက်ကိုစိတ်နှစ်ပြီးတော့အချိန်ပေးပြီးတော့အကြံဉာဏ်ပေးတဲ့အကူအညီပေးတဲ့ဆရာလင်းစောထုံးအထူးကျေးဇူးတင်ပါတယ်